เดียนาจอยเอาลาจาโตโยกิตุโรเซมยาอาลุสติฉันตาจิโกยเจมาจิมจิสงสวานิพุทธเจ้าพบโยปยาตามิเดสสะเดียมยังกูนาเลนานัยยาบาจีนาเลไดเลติจาบาจีตีเลไดเลติปวัดดิคันดามสุญญากิโกดุขะกูเลสสะติเอา จริงๆโยกความยาอาถรรพ์ในยาบาซีลุชิวจวาเมตตาบุตรบิลัยบาลเนาะทิศาเดียรอดูกูหัวใจยานัยทิศาลีบามยาเดียรอดูกูสยามกูสยามบุญยันดอมยับเช่กูรอไรอจุ่มเมทูรุ่นดีมีเอาเมียนดอมูบีตาดาวาวินียาบ่าวดูอาทิศาเยอเอเมียสีรอดูกู ได้จุดอมุเวทาโตมหากรุณาโรชิมบูดังมิอาสวาพิอาชิงกุรอมยาจีอีกงโดจิจุโดมิอาสวาพิอาชิงกุรอมยาจีกังสวาหจยาสมารอมุเกยุยสมารอมุดีอดายไลนาจินสังโตบุกอบังโดอาจินสังดูโรอเลียอคามเลนโต อจูจีจูอทูโรกูเบซีดัดโตจัมมันเตียรอมยาดูอีกงโดจีจูโดเมื่อสอบพิจารณ์กุลมยาจีอีสุมาดมาเดตนาโรรูอาจันนิดายอดุนเสดีดาไขมีเอาเสียเสพเทิงเทิงสาวสาวดอมูลาจักงโดตังกังตังกาดอมยาบังโดอีกงโดจีจูโดเนตกว่า อุจิอาอิทธิสัลีบามยาเดียรอดูกูกูรังเลนนาจาติสีนายเอายกีบังตุรกังดูอาเลยยักคู่เกิดตุทพามจันเลหอบโยนยนจ้าพยานตานายเอานิเบลัมพยาตอนเต็งสมะเบโรมุเกจาโตปวารดบาดูกวยลอนิสายาวตัวจ้าบีพิโตมวยตาพากินเจซูชินิ มุ่ยตมีเกณฑ์เจสุสินีโดยกงเจสุเสียดเข็มเชดอมุโดเจสุโรชินเอกามหาปันดิตะโมกุเสียโรพยาจีตีลาโกงตมาดิโกงปิญญาโกงโดอาปูโจโดอาเพียงละกาวเจสุสัตโดอาเพียงละกาวผู้ที่มีมาโดยันเดียนาจอยเอาลาจาโดดันดราอิสุยโดมิโรบังโดอา เจสุสัตว์อันนี้เนี่ยหัวใจดวงมันพิบารีแกอารมณ์ดอสุรกองบังดูเลยไม่มีรู้ยังไม่มีไม่เลี้ยวไม่บอกสารเด็ดดีไม่เชื่อดอสวยลงน่ะเล็กกันท้าบีดอกคุณดอตานาเนี่ยด้วยไก่กลิ่มตานาด้วยตาบีดอกจุดอาจารย์บาลุเชื่อดอลิซาดอเนี่ยใจดวงมันเนาะ อาลงเกจริงๆเงี้ยเยอะๆแล้วล่ะบ่ตั้งแต่เราก็ศีลานี่มีอ่ะมาดูเรื่องมีบาสมีอุญญาลการิสมาศีลามุลูอุจินุดีมาเจสุสัยเนี่ยบ่เลยเสาร์วันเย่จูซาเจจ๊อกอุจินุดีมาเตียดมาหัวใจกุญยาราวูอุจินทูเบวันตาบาร์เลยกงเลยอยู่บาร์เลย ที่มาเสียกองตัวมากองดินเนี่ยอารมณ์ตาดนาโรจิโกนี่ยืนยืนเนี่ยกูรู้นี่เลยจังน้องยี่ดาวตาดนากูลายเอาสองสาวจ้าเรื่อยด้วยเลยอารมณ์กูอุจิงะตาลุกขบาร์เลยลูกอาเชื่อจวบเยอะจังมาเลยเนาะอารมณ์กูวันตาบาร์เลยเอ้าตาดนาโรด้วยเสร็จแล้วไปดูอารมณ์ที่รู้ว่ายืนยืนยืนเนี่ยตาดนาอจูยอดเดบุบีจ้าบาลุเลยอุจิงะยอดเดียกขันจีเนาะ เอ้าตาดนาเนี่ยด้วยจูนน่ะเอาคุณอาก็อุ้งยังเบี้ยวกันละชีดเนาะเอ้าตาดนาสุราบาลเลยสมมาประตูสมมาเฮ้ยอาชีสมมาดีจำมาเลยนะอาจำมาเลยเอาไปเนาะเฮียสมมาบาลเลยจำมาเลยเอ้าตาดนาหน่วยวันสุยิน ไปรู้นี่จังจะมาเนี่ยเลี้ยวออกนี่ยังไปรู้เนี่ยไหมคงอารมณ์ตาดนาด้วยตาเรียลูกกูไม่เบี้ยวละ
အလုံးဘုရားဘာဘာသာကိုယ်ွယ်ကြဘုရားဘုရားဘာသာဆိုတာဘာခေါ်လဲဘုရားရဲ့အဆုံးအမဘုရားဘာသာဝင်ဆိုရင်ဘုရားရဲ့အဆုံးအမကိုလိုက်နာကျင့်သုံးတဲ့ပုဂ္ဂိုလ်ကိုဘုရားဘာသာဝင်အဲ့တော့ငါတို့ဒီဘုရားဘာသာအစစ်ဖြစ်ပလားနော်အဲ့မိကောမေးလိုက်ရင်ရက်ရက်သွားတယ်နော်အဲ့ဒါလည်းဒီတိုင်းပြီလုံးမယ်နော်เออพุทธภาษาဝင်အစ်စ်ဖြစ်ပလားလို့ဘယ်သူကိုဘယ်သူမေးရမလဲမေးလိုက်တော့စစ်တန်းထုတ်မယ်ငါဖျားစကားဘယ်လောက်နားထောင်တယ်လဲဟုတ်ပြီနော်ငါပြုတဲ့ကာယကံတွေဟာဖျားရှင်အဆုံးမနဲ့ညီညွတ်ပြီလားငါပြုနေတဲ့ဝစီကံတွေဟာဖျားအဆုံးမနဲ့ညီညွတ်သလားရှင်းလားဖျားတော့သူသားရာဟုလားကိုဆုံးမတယ်ခုနှစ်နှစ်သားလေးကိုဖျားကစစ်သားရာဟုလားတဲ့မင်းကာယကံမှုပြုတော့မယ်ဆိုရင်လဲစဉ်းစားကွာငါပြုလိုက်တဲ့ကာယကံဟာသူတစ်ပါးကိုဆင်းရဲစေမလားမင်းစဉ်းစားတယ်သူများဆင်းရဲမဲ့ကာယကံမျိုးဆိုလဲမင်းမလုံနဲ့ကွာကိုယ်တိုင်ဆင်းရဲမလားဆိုတာလဲစဉ်းစားအောင်လဲကိုဆင်းရဲမဲ့ကံဆိုရင်လဲမလုံနဲ့မိမိကောသူတစ်ပါးကောဆင်းရဲမဲ့ကံမျိုးဆိုရင်တော့အဲလုံးကိုမလုံးနဲ့တော့မင်းကာယကံဝစီကံဒီတိုင်းပဲမိမိပြောလိုက်တဲ့ဝစီကံစကားတခွန်းကြောင့်တပါးသောပုဂ္ဂိုလ်စိတ်ဆင်းရဲဖြစ်သွားမယ်ကိုယ်ဆင်းရဲဖြစ်သွားမယ်မပြောနဲ့ဟိတဲ့ရှင်းသလားရှင်းပါဘုရားကတော့သူများမကောင်းကြောင်းဆိုရင်ရှင်းတယ်လည်းမပြောနဲ့တဲ့ဝေယာလည်းမပြောနဲ့တဲ့သူတို့မြန်မာလူမျိုးတွေကဘယ်လိုကျိုးတော့ရှင်းတယ်ပြော၊ကွယ်ရပြော၊ပြောရဲတယ်ဟင်ရှင်းသလားဟင်ဘုသူစကားနားထောင်နေကြတယ်အဲစဉ်းစားဖို့ပေါ့ရှင်းတယ်နော်နားထောင်နေတာလားကန့်လန့်တိုက်တာလားဘယ်သူလို့ဘယ်သူလို့လူသားကောင်းကြီးတွေလို့လို့မလို့ကျုပ်ရဲ့ရှင်းတယ်ပြောကွယ်ရပြောပြောရဲ့ပါဟင်ဖခင်ကရှင်းတယ်လည်းမပြောနဲ့ကွယ်ရလည်းမပြောနဲ့သူများမကောင်းကြောင်းလို့ဘယ်တော့မှမပြောနဲ့ရှင်းသလားရှင်းပါဗျာကောင်းကြောင်းဆိုရင်တော့ရှင်းတယ်လည်းပြောလိုက်ပါတဲ့ကွယ်ရလည်းပြောပေးပါတဲ့ရှင်းသလားရှင်းပါပါဗျာအခုခင်ဗျားတို့ကပြောလိုက်ရင်ကျုပ်တို့ကပြောလိုက်ရင်ခင်ဗျားတို့ဆိုတော့ကျုပ်လည်းပါတယ်ပေါ့ဗျာနော်ခင်ဗျားတို့ခင်ဗျားတို့ဆိုတော့ကျုပ်တယောက်တည်းသူတော့ကောင်းကြီးဖြစ်နေသလိုဖြစ်နေတယ်အတူတူပဲခင်ဗျားတို့ကျုပ်တို့ကပြောလိုက်ရင်သူများမကောင်းကြောင်ဩဟောအဖေကအဲ့လိုထွက်လာအဲ့ဒါဗုဒ္ဓဘာသာဝင်ဖြစ်ပြီလို့ပြောလို့မရတယ်အဲ့တော့မင်းဝစီကံမှုပြုမယ်ဆိုလဲစဉ်းစားဟေးတဲ့သူများဆင်းရဲမဲ့အလို့ဆိုလဲမပြောနဲ့ကိုယ်ဆင်းရဲမဲ့စကားဆိုလဲမပြောနဲ့မိမိကောသူတော်ဘာကဆင်းရဲမဲ့စကားဆိုရင်တော့မင်းလုံးလုံးကိုမပြောနဲ့တော့ဟေးဒီတိုင်းပဲတဲ့မနှောကံစိတ်အကြံဟာသူများဆင်းရဲမဲ့အကြံကိုလဲမကြံပါနဲ့ကိုယ်ဆင်းရဲမဲ့အကြံကိုလဲမကြံပါနဲ့တဲ့သူတော်ဘာမိမိသူတော်ဘာနှုတ်သားဆင်းရဲမဲ့အကြံမျိုးကိုလဲဘယ်သူကဆုံးမဒီတရားခုနှစ်နှစ်သားတာမဏေလေးကိုဟောတဲ့တရားဟမ်ကိုရင်လေးကိုရင်လေးရဟုတ်လားမှန်ပါပါရဟုတ်လားကိုရင်လေးရအဲ့ဒီခုနှစ်နှစ်သားကလေးကဖရာစကားနားထောင်သွားရတာပရိနိဗ္ဗာန်စံတဲ့အထိဒုက္ခနာကိုတွက်နဲ့ဘယ်သူမှဒုက္ခမရောက်စေရဆိုပြီးပရိနိဗ္ဗာန်စံတော်နတ်ပြည်သွားပြီသူ့အသူတေဇောရလောင်ကျန်းတယ်မဟုတ်ရင်ဘုန်းကြီးပြန်တော့ဘုန်းကြီးပြန်ဆိုတော့အာလုံးသိပါတယ်ရွာတွေကဟမ်ဘုန်းကြီးသေးသေးတဲ့ဘုန်းကြီးကသေးပြီသူတို့ခွဲရန်ချလို့ကိုမပေးနိုင်ရှင်းလားသေးပါပြီဆုံးမတော့မသေးခင်ကကျွေးမဲ့လူမရှိဘူး။ဟုတ်ပါဦးမအခုဒီနေ့တော့ရေ6အကြောင်းအတင်းပြောရမှာပေါ့နော်။ဟို6ကလာတာဟုတ်ပြန်နော်။ဟို6တို့စိတ်ဖြူလို့မယ်။အသက်တရားကျော်ဘုန်းကြီးကြီးတွေရှိတယ်။တရား3တရား4ဘုရင်တို့သွားကြတော့အပေါ်ကမျက်နှာချက်မရှိဘူး။အောက်ကကျန်းကဆွေးနေအဲ့ဆရာတော်ကြီးဆိုဝတ္ထုတွေပါတာအဲ့နေရာလေအစီစဉ်ကဂောပကဖွဲ့ကမပြောဘဲနဲ့သွားလိုက်တော့လက်ထဲပါသလောက်ကလေးချွတ်ချုပ်ပြီးလှူလိုက်တော့9000ပါလေ။ဟိုကြီးရောသင်္ကန်းတစုံနဲ့9000ပါဗျာဆို။ဟေးအာယောလေအများကြီးလူငါတလောက်လူလည်းလူမရှိဘူးလေ။ဟမ်။ဘယ်တော့ချမ်းသာတော့ချမ်းသာလို့တော့မဟုတ်ဘူးဗျာ။တပည့်တော်အရှင်ဗျာမျက်နှာချက်လေးလှုပ်ပေးခြင်းနဲ့အိတ်ကွာအိတ်ကွာလေကြောင်းလိုအပ်တာပြင်လို့ရမလား။ပြင်လိုက်ဗျာလို့။နောက်လိုအပ်တာတော့မျိုးဝကြီးလှုပ်ပေးလိမ့်မယ်။ဟမ်ဆိုလိုတာကဒီလောက်တက်ကြီးရွယ်ဟိုပုံကိုယ်တွေရှိနေတာပြူးစုမဲ့လို့မရှိဘူး
ဟိုမှာပေးပေးဒီဒီတဲ့အနံ့နေကိုနမ်းလို့နေတာဆိုတော့ဩမင်းတို့ကြည့်ကြပါအောင်ကွာသာသနာမှာဒီလောက်သက်ကြီးရွယ်ကိုသူဟာဘာမှမလုပ်နိုင်တော့ဘူးဆိုရင်တောင်သူ့အတွက်ပြုစုမှုယူရမှုဆိုတာပန့်ဖို့တဲ့မပန့်ဖို့တဲ့ငါတို့ဘာဘာသားတော့သာမန်သက်ကြီးရွယ်ကိုမဟုတ်ဘူးလို့တန်ကထေကြီးတွေဖြစ်နေပြီနော်အဲ့ဒါလေးတွေဦးဇင်းတို့သတိထားကြဖို့ကောင်းတယ်အဲ့ဒါဘုရားဘာသာတော်တော်များများကဖရာစကားဆန့်ကျင်ပြီးတော့တကြောင်နဲ့တကြောင်ရံဖြစ်ဟင်တရွာနဲ့တရွာရံဖြစ်သူတစ်ပိုင်းနဲ့ငါတစ်ပိုင်းနဲ့ရံဖြစ်သူဆရာနဲ့ငါဆရာနဲ့ရံဟင်ကမ္မထန်တိုင်းအချင်းချင်းရံဖြစ်ဟင်ဘယ်မှာဘယ်လိုอ่ะတို့တက်နေကြလားဆိုးရုံနေကြလားဆိုးရုံနေပါဗျာအဲတကယ်ဆိုရင်သံဃာချင်းချင်းလဲညီညွတ်ရတကာချင်းချင်းလဲညီညွတ်ရမှာညီညွတ်ရမှာသာသနာအကျိုးလုပ်နေတယ်ဆိုတော့ तू ကဒါလုပ်နေဥထံပဲထံ तू ကဒါလုပ်ငါဒါလုပ်ပြီဟင် तू ကဒီဘက်ပိုင်းကဆောင်ရွက်နေငါဟိုဘက်ပိုင်းကဆောင်ရွက်မယ်ဆိုတော့ဒီဘက်ပိုင်းကဆောင်ရွက်နေလကားဟာတွေဘာလုပ်နေကြမှာမသိဘူးဆိုတော့နောက်ကနေပြပြောတယ်ဟင်ရှင်းသလားအားလုံးတော့အခုတဏီတညွတ်ထဲခင်ဗျားတို့သိတဲ့အတိုင်းဖြေစားခုသာသနာတိုးတက်နေလားဆုံးယုံနေဆုံးယုံနေရမှာပြုတ်တော့မယ်တဲတဲလေးကြံတော့ရှင်းလားအဲ့တော့ဒီပုံစံအတိုင်းနေလို့ကတော့ကွယ်တော့မှာသာသနာလည်းကွယ်မယ်လူမျိုးလည်းကွယ်မှာပြုံးတော့မှာပေါ့ပေါ့မမနဲ့ဟမ်ညီမလူမျိုးတွေကိုယ့်ကိုယ်ကိုအထင်ကြီးမနေနဲ့တော့နောက်ပိုင်းဥပမာလေးပေးခဲ့မှာဒီနေ့အဲ့ဒါဟောပြီးပြန်မှာနော်ဒီမှာလူမျိုးဗာနဲ့တူလဲဆိုဘုရားဟောတဲ့ထဲကနောက်ရှိဘိုးတို့လေးတကောင်နဲ့တူဗာနဲ့တူအဲ့ဒါဗာလဲဆိုတော့ဒီမှာဘုရားရှင်ကိုရမကြီးကယဟန်တပါပေါ့သူကိုယ်သူမှန်နေတယ်ပြီးတော့ဘယ်သူနဲ့မှမတူသလိုမတန်သလိုနော်ဂုံဝင့်တတ်တဲ့ပုဂ္ဂိုလ်တပါအဲ့ဒီကနေပြီးတော့နောက်ရွာတရွာမှာပေါ့လေငတုံးတကောင်ရှိတယ်ဘယ်သူလဲရွာတရွာမှာနော်ကျောင်းကုန်ကြီးတော့မဟုတ်ပါဘူးနော်ဟမ်ဘာတကောင်ငတုံးလူတယောက်ပေါ့ဗျာငတုံးသူ့နာမည်ငတုံးကစာထဲမှာကငတုံးလို့ပါတာဒါတော့ကြာဥသူမင်္ဂလာမဲ့ထားတဲ့ထင်းအောင်မှာခင်ဗျာတော့နော်အဲ့ဒီငတုံးကအဲ့ဒီရွာမှာသံဃာဒါနဆွန်လောင်းဝယ်ရီဟာလားစီရာမဲပွဲတွေလုပ်တဲ့ခါကျရင်တန်ခါတွေဆွမ်းကံကြွလာရင်သူကဘာလို့လို့ဆိုမိကုန်းတွေချက်ချောက်မေးတယ်။ဘာတွေမေးလဲ။မမေးသင့်တာတွေရောမေးသင့်တာတွေရောနော်ချက်မေးတော့တတိကသတ်တွေမေးတော့ယဟန်တွေမဖြေနိုင်ဟုတ်ပြီနော်။အဒီထဲမှာလည်းယဟန်လေးကလည်းသူ့စီသွားတော့ဟိုကငတုံးမေးလွတ်လိုက်တာနဲ့သူအရှက်ကွဲပြီးပြန်လာ။ဆိုတော့တန်ခါတွေကမနဲ့လင်းအဲ့ဒီရွာဆွမ်းကံကြွမဲ့လူမရှိဘူး။ဟမ်စေတဝန်ကျောင်းနဲ့မနီးမဝေးလို့ပြောတာပဲအဲ့တော့ဘုရားရှင်ရဲ့စေတဝန်ကျောင်းကိုတခါလေရွာသူရွာသားတွေကလာလာပြီးရှင်ပြမနဲ့ကိုတန်ခါဘဏ္ဍပါလွတ်ပေးပါဦးဘုရားဒီပြောလို့ဆုံးလောင်းကြီးလို့ပါဘုရားနော်တန်ခါဒါနာဆုံးလောင်းပွဲရှိပါတယ်ဘုရားသွားလျှောက်မနဲ့ရောက်ကြွမယ်လို့မရှိဘူးဘယ်သူရှိနေလို့ဟုတ်ပြီနော်ငတုံးကမပါလို့မိကုန်းနဲ့ရှောက်ရှောက်မေးနော်မပြေနိုင်တဲ့မိကုန်းနဲ့ရှောက်လို့အဲ့တော့အဲ့ဒီမှာလိမ္မာရေးကြရှိတဲ့ပန်းနဲ့တဲ့ဦးဇလီတပါရှိတယ်။အဲ့ဒီဘာကတခြားနေရလာတာဇေတုံအကြောင်းမှနေတာမဟုတ်ဘူး။ဇေတုံကသံဃာတော်တပါမှမကြောက်ဘူး။နော်။မထေကြီးတွေကလည်းအပြစ်ဖြစ်မှဆိုလို့ကြောက်။မထေငယ်များကလည်းဖြေရမှကြောက်တာနဲ့မကြောက်ဘူး။ဟုတ်ပြီနော်။မိကုံးဆိုတာဖြေလို့ရတာရှိတယ်။ဖြေမရတာရှိတယ်။နော်။ဖြေအပ်တဲ့မိကုံးရှိတယ်။မဖြေအပ်တဲ့မိကုံးရှိတယ်။အဲ့ဒါမသိဘူးငတုံးကသူလို့ချင်ရှောက်လို့အဲ့တော့သူကိုယ်သူတော့အဟုတ်ကြီးလို့ထင်းနေတာပေါ့ရှင်းတယ်နော်အခုတို့တို့ဘုရားဘာသာမြန်မာလူမျိုးတွေလည်းကိုယ့်ကိုယ်ကိုတော့သိလာပြီမတတ်လာပြီမထင်ဘူးလားအခုခင်ဗျားတို့ဘာဘာသာကိုယ်ကိုယ်လဲဘုရားဘာသာဆိုတော့ဖရာကိုယ်ကိုယ်သလားဖရာဆိုတော့ဘာလဲဟမ်သောသောပဲပြောသွားတယ်သစ္စာ၄ပါးမြတ်တရားကိုဆရာမကုတယံဘူးညံတော်မြတ်ဖြင့်ကိုတော်တိုင်းသိပြီးအများသိအောင်ဟောတတ်တာပါလေအဲ့တော့တို့ပြောရင်သစ္စာသိပြီးဟောတတ်တာဆရာပါဗျာ
เอ้พญาก็ตูกูไรตีล่ะบ่กูซิโนดาตางาริตีเด้สู่ดาก็บดุပြောโลตีล่ะเออแล้วพญาก็บดุเสียมามาบ่เว้ยตูอ่ะตูตีล่ะเออแล้วทิศาตีดาโอบาขอล่ะพญาทิศาเตียฮ้อรัดดาโอจีนะดล่ะพญาตีบิเนาะဒါပေမဲ့အခုငါတို့ဗုဒ္ဓံတရဏံကိသာမိမကြောက်လားမကြောက်ပါဘူး။ကြဲအဲ့ဒီကြောက်တဲ့ဗုဒ္ဓံဆိုတဲ့ဘုရားဟာကောက်ကတံဘုရားလားဂေါဏဂုံဘုရားလားကတ္တဗဘုရားလားဂေါရမဘုရားကြောက်တာလား။အဲဒီမှာသုတဝအရိယသာဝကောနဲ့အတုပဝအောက်ကငတုံးနေကွာသွားတယ်နော်သုဒ္ဓဝါဆိုတော့ဇာဝနာဝရှိတဲ့လူကတော့ဖြေနိုင်တယ်ဇာဝနာဝမရှိတဲ့လူမဖြေနိုင်ဘူးဗုဒ္ဓဘာသာသာဆိုတဲ့ဒါဥသိင်းကိုယ်တိုင်ဝန်ခံမယ်ဥသိင်းကိုယ်တိုင်ကိုသိလာတာမကြသေးဘူးသူများဆရာလုံးမယ်ဆိုမှသိတယ်နော်ကိုယ့်ကိုစာသင်တွေတော့အတတ်မှမတတ်ဘဲမယုံမသိမမယုံဒီဥသိင်းလေးတွေမေးကြည့်ပါလားနော်စံမွဲအောင်ဖို့လောက်လုံနေရတော့မတတ်ဘူးနော်စာပြန်ချမှစာတတ်အခုလည်းတရားပြန်ဟောတော့မယ်ဆိုမှကြံရပြီနော်ဒါကြောင့်အကြောင်းကဘုန်းကြီးတွေတောင်ပေးကြပါတယ်နော်ကုလီကုမအေတဲ့တဲ့နော်ဦးဇင်းရဲ့ပွဲကိုသူတို့ပေးတယ်ကုလီကုမများလုံးအဲ့တော့အခုလည်းဖရာနော်သူများကိုပြောတော့မယ်ဆိုတော့ကိုယ့်အကိုကြံကြည့်တယ်ဗုဒ္ဓံတရဏံကိစ္ဆာမိငါတို့ဘယ်ဖရာကြောတာတို့ဆိုတော့ဖရာဆိုတာဘာလဲဆိုတဲ့အဓိပ္ပာယ်စောစောအမေးထားပြီလေသစ္စာသိတာပါလေအဲ့တော့ကောက်ကသံဂေါဏဂုံကသဗ္ဗဂောရမဘယ်ဘုရားသစ္စာသိတာလောကမှာဘုရားပဲနှစုပွင့်ပြီးပြီသူတို့တော့အတ္တကြီးတယ်သူတို့ကဘာကဘုရားမှာဘုရားတယ်နော်ကိင္ဃာဝါလူသဲစုမကပွင့်ပြီးပြီအဲ့တော့ဗုဒ္ဓံလို့ခေါ်လိုက်ဆိုလိုက်ရင်ကိင္ဃာဝါလူသဲစုမကပွင့်ပြီးသားဘုရားအားလုံးကိုကြောက်လိုက်ကိုခမရုံးကဂေါရမအကွက်ကွက်လေးကြော့တယ်လို့ကွက်ကြံနေတယ်ကဲရှင်းလားအဲ့ဒါမှသဗ္ဗဗုဒ္ဓနုဘာဝေနသဗ္ဗအလုံးစုံသောဗုဒ္ဓဘုရားရှင်တို့ဤနုဘာဝေနအနုဘောကြောင့်ဒီလိုလာမှာပေါ့ကိုခမရုံးသဗ္ဗမှာမကြိုက်ပဲဧကပဲကြိုက်တာပေါ့ဟမ်တကံနဲ့တပိုင်းနဲ့ကောင်းလားအလုံးကိုကြော့ရအောင်လားဘုရားဆိုမှတော့အကုန်တူတူပဲခမရုံးတနင်္လာတော့ကဘုရားနဲ့တောက်ကြတော့ကဘုရားပဲဘုရားကပို့တကိုကြည့်တော့ဟမ်တောက်ကြတာကသွားကြတော့မယ်ဆိုတော့တနင်္လာတော့ကြတော့မလားတောက်ကြတော့ကြတော့မှာတောက်ကြတော့လားဘုရားကြတော့လားအဲ့ဒါယူပြီးနေမြေကပြဿနာတက်တယ်အဲ့ဗုဒ္ဓဘာသာမဟုတ်ဘူးဆိုတော့အဲ့မှာဖြေပေါ်နေဘုရားနေစေတီတော့အများကြီးပဲဗုဒ္ဓဘာသာအစစ်အမှန်ဘုရားကမရှိဘူးဟမ်ဘုရားဆိုရင်လာပြီးအတောင်တွေရောအလက်တွေရောအရွက်တွေရောဘယ်ဟာဘူးလို့ဘူးအောင်မသိဘူးတို့ဘုရားဆိုတာရိုးရိုးရှင်းရှင်းလေးရှင်းလေနော်ဟောကြည့်ရသေးတယ်တို့ဘုရားရှင်းလားဒါဘုရားတော့တချို့လည်းပင်ပန်းကုန်းတွေပါလေဆိုထားတယ်ဟမ်ကိုဦးသူမင်္ဂလာပန်းကုန်းကြီးဆိုကြည့်ပါမယ်ဘယ်နေရှင်းပြီးမလားရှင်းပါဘုရားဒီကရုံးနဲ့တောင်မပြေလဲတာဟိုဘုရားပြေလဲပါမလားရှင်းလားရှင်းပါရဲ့အဲ့ဒါအတောင်တွေလက်တွေရှောက်လို့ဆိုဘုရားကိုပြောက်ဘုရားသိပြီနော်နောက်တော့နောက်တော့ရောင်ဝါဘုရားဘာသာတွေမဖြစ်စေနဲ့ဟမ်တို့ဘယ်ဘုရားကြောတာလဲဘုရားဆိုတာဘာခေါ်လဲအဲသစ္စာတရားသိတာကိုဘုရားကျင်တတ်သလားကောင်းပြီဓမ္မံတရဏံကိသာမိမကြောဘူးလားတရားဆိုတာဘာလဲကျုပ်လေနော်ဒီမြန်မာလူမျိုးတွေအခုအာရုံမှန်တဲ့တော့အသက်ဆုံးပြီးကဲနေတာပဲနော်ကျုပ်သက်သေးခြင်းသေးပါစေဒီလူတွေတော့ငါရအောင်ကဲမယ်ဆိုပြီးခတ်တီတီနဲ့ကြီးကြီးကျယ်ကျယ်လိုက်ကဲတယ်။အဲဒီလူတွေဘယ်လိုကဲရမှမသိဘူးပြေ။နော်။ဟိုတော့ကဂျာနဲ့တစောင်းလေးရလို့ပဲနွားနဲ့လျှက်စစ်ထုတ်မယ်ဆိုတဲ့နိုင်ငံပေါ့လေနော်။
ใจในโมเลเลียเสียผิดดาบเอ้ยอะไรจีจะลูกมีนัวเนี่ยเลียเสียทุ่งไหนวิสุรงาดีนายงามบรรลุพิวอ่ะมังกุมาดีหรอเฮ้ยที่ทะเลสันเดียบันเลียเสียแต่อารมณ์เนี่ยตัวว่ามีเรื่องมุจจาอุ้มเลยเส้นสันโอ้เส้นสันโอ้แต่แต่เดี๋ยวโมกุจานในเรื่องกูเทเดนเนี่ยอารมณ์เรื่องโมกุจ้ามาเรื่องโมกุจ้าเขี้ยบยาวเลยเชื่อละ เอ้าเอาหน้ามาชี้เลยลุงโยงอ่ะไปดูลูกเกย์ฮะมันเส้นสารเส้นสารจะเจอหรือเปล่ามันนี่ไหนเนาะพ่อเราพ่อเนี่ยหรือเปล่าเฮ้ยใช่ไหมอาลุงเนาะมุ่งไม่มาไม่หนีบูเราไม่เต็มบูรู้จริงอ่ะจะดีไปจริงเชื่อละเชื่อละเพียงเดียวเราบ้ามันไม่ดีเว้ยเนี่ยบูรับบ้าได้เล่นมาเท่าเดียวมันแค่บูรับเตียเตียสุดละ เดี๋ยวสาวบอกว่าเดี๋ยวสาวสุราเดี๋ยวมาไปเนาะไปเรียนพี่นายมรุ่งรู้สาวนี่ได้จะมาขานาจะต้องเรียนรองเบี้ยวเลยด้วยสิเนาะเดี๋ยวสุราเดี๋ยวตบตบว่าจะไปรู้ข้อพอดูด้วยเดี๋ยวหาบาลีรู้เบี้ยวยี่เนาะจะได้ไปรีบบอกด้วยเดี๋ยวสุราเดี๋ยว เดี๋ยวสาสุระเดี๋ยวสาใช่มาเลยเดี๋ยวพี่เดี๋ยวสาไม่ใช่เดี๋ยวไม่เดี๋ยวสาสุระก็เก่งก้าวมุกู้ดูลูกยิงป้าจูบีมเลยก้าวด่าลูกยิงป้าจูบีเลยแต่พี่มาก้าวด่าลูกยิงเดี๋ยวลูกก้าวด่าลูกยิงลูกก้าวจูบีเลยคุยกับก้าวด่าลูกยิงคุยมุลุชอบีเลย คุยกูตัวลูกยิงคุยกูตัวยามยาย่านไหนเมียไหนลูกลูกอะไรลูกยิงวะนัวอะไรลูกยิงวะแต่นัวมาเก้ามูลูกยิงมาเก้าอยู่ยังลูกมูลูกคุยมูลูกพี่น้องตัวอะไรลูกจะจีมูลูกยัวตามูลูกกวาดตัวอะไรลูกเอ้ยจะมาอุ้มเรื่องมาเราไม่พี่น้องเลยไม่ชิวหน่อยพี่น้องเราพี่มาเนี่ยอุ้มเรื่องลูกยิงตัวลูกยิงเชื่อละ แต่มาเราเก้าหน้าลงยังเก้าจูบไปเลยแล้วว่าตัวจีมาเก้าลูกบาปีไปเชื่อมีมาเก้ามูลลงยังเลยมาเก้าจูบไปมาไปแต่ผมอยากตัวอะไรเชื่อไปยินเนี่ยเราไปยินพี่ไรไปตัวอะไรไปยินพี่ไรไปยินพี่ไรไปยินเนี่ยเราอยากตัวพี่เราไม่หูด่าลูกด่าไม่ได้ เชื่อนะเอ้ยยักษ์ก็ลุยอยู่อาจจะยี่ยารุลูนี่แหละเจ้าก็อ้าวเปิดว่าเจริญดีกว่าเชื่อนะมีด่าดูด่าชาจุ้ยอะไรต้องรวยละคือมีด่าดูด่าชาเนี่ยกูดูเพี้ยละกูดูเพี้ยละกูดูลงเนี่ยกูดูลงไปเรื่องมีอะไรเออไงเอาชาวต้องรู้ยุ่งกันเนี่ยที่ยักษ์ก็สะสมดิลูดูรู้สูรมแต่ในงานลงด่าสูรมแบบยันเนี่ยหรอก เชื่อละบ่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 
တဲ့တရားလားဘယ်တရားကြောလဲမရှိမှလူနတ်တယ်ရှိတယ်နော်အဲ့တော့နောက်ကတော့မနတ်ဘူးသူတို့သိမှမသိပဲဟုတ်ဟမ်တရားဆိုတာသစ္စာဘုရားရှင်တိုင်းဟောတဲ့တရားမှန်သမျှသစ္စာတရားအဲ့တော့ငါတို့ကဓမ္မန္တရဏံကိစ္ဆာမိလို့ကြောရလိုက်ရင်ဂေါရမဟောတဲ့ဘိဓကသုံးပုံဓမ္မခန္ဓာပေါင်း 8,400 နဲ့ကြောရတာလားဘုရားအလုံးဤသစ္စာတရားကိုကြောရတာလားဘုရားမှတ်ထားရှင်းလားရှင်းပါပါဒီဖုရားသတန်းတူတူလေးမလို့တရားတူတူပဲဟောသွားတယ်နောက်ဖုရားကျတော့ तू ကဇတ်တော်တွေပိုးကျင်ကျဲလာအောင်ဟမ်ဒီကိုတော့တော့55ဝါပဲနေရတာဆိုတော့ तू က950နိဗ္ဗာန်တော်တော့ပဲဟောနိုင်တာမိသေးရကျတော့အသက်ကရှည်မှာတသိန်းသားဆို तू က1500နိဗ္ဗာန်တော်တွေပါလေလှုပ်ရှင်လှုပ်နေမှာပေါ့
听着啦，听着，哎呀，哎呦，都说好多自己他妈，这啥，这啥，地大里呀，这呀，这呀说啥，这啥呗？哎，你把都南美的系列，这呀说的南美耶，这啥说的南美耶？什么说的南美耶？咋把我说的南美耶？咋把我说啥耶？咋说啥耶？啊，够二了，这呀的意思呗？行了。哎呦，俺都各个世界的这呀的。不要现在好了，木个多，得啥得呀？什么？大把大马努巴维纳，阿努巴的温暖。现在来，哎，咱们这老说的巴比，有几路呀巴比？当干的人呢？给他们说了，别不要了，再干当阿表嘞。哎，咱有几点活？喏，哎呦，奶奶有点人给我们说话。我都明白了，喉咙啊阿给了，当家所以过苦面包心里的当家老听的，哎了，啥的被你发到啥的被的，一他那个当家当家的那个啥米当家的，立马就输赢，第一图片了什么被当家被啥？啥哦，江公你江公你，哎，六百里，哎，六里地的哈里里，把路啊慢慢走。哎，老李表来的，先敲到没好？嗯，先说个你，我，啊，先讲点伢个啥个？哎，老三嘞，讲点伢啥？面貌当个丑，今天咱们的力气说了好大呗，伢啊，啊，古天伢欢迎欢迎的地来了哦，哎，咱当做了帮衬的地的，咱干了输赢，不要现在，不要现在也乐太多嘛，咱干也能拿出来，是的。咱家人那么巴的培养不起，培养的巴的呢，过来没出来，都是被呢都出完嘛物。现在你不知道好吗？就没这被我培养好了没就，培养手臂了，工作呢怎么成的？都打我干嘛都觉得？行了，只有咱家人那说了，培养现在现在嘛巴嘛巴。他说咱家的人呢给三米左右，别咱家个罗了。给俺娃路，再怎么个，回到墓碑上头，不要心头一，咱家过个着了，行了啦。咱们咱家这把古烧干也，哎哩，咱家阿龙古烧干了呢，啊，嘟嘟呗。咱家这把古别骂也，咱家阿龙古别骂了呢，嘟嘟呗，我们没办呢。咱家那爹妈都出来也嘞，骨头的咱家阿龙古留了骨头呢。啊，丢丢呗，丢米啊，鸡妈的，啊，丢鸡的了，啊，别嘞，哎，在地上家，在地上家，一人拿拿你，一人拿路东的嘛呀，行了，阿龙就要进那个了，哎了，哎了，古占卜，古地卜，都，古一人拿东八边，后面都古怪的呀，把西的，听见的啦。哎呀，张啊，翁弟弟也玩了，啊？我姑他的喊的呀，啊？我翁弟弟我们洗澡屋里，俺妈姑他的，啊？怎么办了啦？啊？我姑姑家里嘛，那个对面的，姑老太太姑，啊，别个地方，那个家的，俺姑老太太洗的，两顿饭了，安公路，喏，观音路，那都有别人的路了。这边的尤利亚巴格拉的吉山尼就，喏，和印度亚巴格拉的白西沙的这个马路，嗯，好不啦？哎啦，哪个人家点对了啦？过哪个奶奶都在困难面对路么老队伍，行啦？哎啦，和西安比亚国庙新毛的马来说起来的，嗯，怎么办的啦？哎啦，这些国国些的嘛办的啦，阿国些的嘛我办的啦。要干嘛？培养这些三个在接触机的，干么事的？你培养这些三个，不能在那那给三辈说，别那个他们都干那么多，那么不要呢，不露了我们干那个。哎呀，他们都不能在那那给三辈没办路，那干嘛叫？行了，我报的了，下面过第一个厉害。这老格林呢，真的你要嘛啦，多报就这嘛。菩萨菩萨路，人嘛超内用呢。哎，菩萨菩萨说啥个？
မိစ္ဆာဒိဋ္ဌိကိုပြောတာလားတမာဒိဋ္ဌိကိုပြောတာတမာဒိဋ္ဌိပါဗျာခုတရားလာလာတဲ့လူတွေကမိစ္ဆာဒိဋ္ဌိလားတမာဒိဋ္ဌိလားတမာဒိဋ္ဌိပါဗျာသာဓုသာဓုသာဓုပြန်ကြလို့ဟမ်ဟောကဲတော့တမာဒိဋ္ဌိကိုကြိုးခေါ်ကြမလို့တော့ကျေးဇူးပဲပြန်တော့ကြီးကျယ်နေတာကြီးကျယ်နေတာလာအောင်ပါလာအောင်ပါခင်ဗျဟမ်သဘောပါလားအဲကြီးကြီးဒီမှာငတုံးငတုံးဟွန်းဘုမငါတုံးပြန်စဟမ်ငါတုံးလာလာသမ ्या သူကဟောမယ်ဟိလို့ဟောက်လို့မေးလို့တော့ဘယ်တန်ခါမှမလာရဲ့အဲ့တော့ဒီတန်ခါကြီးတစ်ပါးလာပြီကိုတော်ကြီးတစ်ပါးနေရနေလာလာတော့မနေ့စည်ရတာမဲလာပြင်တယ်သူကကြားလိုက်မနေ့လေးတော့ဟိုရွာသွားမယ်လို့မရှိဘူးခွဲရန်ချတာလည်းမတွေ့အရှင်မြတ်ဟိုရွာကလာပြင်တယ်လေစည်ရကိုတော်ကြီးမဲချတဲ့ကိုတော်ကြီးသွားပြောတယ်အဲ့ဒါမသွားကြဘူးလားဆိုသူကမသွားဘူးကိုတော်သွားမလို့လားဘုသူမသွားဘူးဆိုတော့ဘာဖြစ်လို့လို့မလွတ်ဘူးလားလွတ်လို့လည်းမရဘူးဘုသူမသွားမှာမဟုတ်ဘူးဘာဖြစ်လို့လို့ဆိုဟာအဲ့ရွာငတုံးရှိတယ်ဘုသူရှိတယ်ဟာငတုံးကဘာဖြစ်လို့ဟာငတုံးကလာတဲ့ကိုတော်အကုန်လုံးသမလီဘေကွန်းနေပေးလို့အဲ့တော့ကိုတော်မထင်ကြီးတွေကလည်းဟိုမှာရှိတဲ့လူတွေအပြစ်ဖြစ်မှာဆိုလို့မသွားမထင်ငယ်တွေကလည်းအဲ့မေကွန်းမိခံမှာကြောက်တာနဲ့ဟောအော်ဒီလိုလားရတယ်ရတယ်အဲ့ဒါတပည့်တော်တာဝန်ထားတပည့်တော်ကြွမယ်အခုတော့တာဝန်ယူလာရတယ်ခိစံမျိုးဆွေးကသွားတော့ငတုံးကလည်းရွာဝါစောင့်နေတာသူကဒီနေ့ဘယ်သူလာမလဲပေါ့နော်အဲ့တော့ခတ်တိတိပဲအဲ့တော့ဟိုကိုယ်တော်လေးကြွလာတယ်ဆိုရင်ပဲငတုံးကပြောနေတာဟဲ့တွေ့ပြီလားပေါ့ဆိုတော့အနာကပြီကိုတော့မိကွန်းလေးမိချင်းလို့ဖြေးမလားပေါ့ဆိုတော့သတိထားတယ်မိဘသူလဲဆို I am ငတုံးဟမ်သူနာမည်ဘယ်သူလဲတော့အဲကျွန်တော်ငတုံးပါโอเคမင်းနဲ့ငါတွေ့ကျင်တယ်လားငါလည်းမင်းနဲ့တွေ့ကျင်တယ်ဟာတပည့်တော်လည်းအဲ့လိုဆီရဆရာတော်မျိုးတွေ့ကျင်တယ်အေးကွာအဲ့တော့ဖြေးမလားအာဖြေးတာပေါ့ကွာနေပါဦးဆုံးလိုက်ခံပြရသေးဘူးမင်းရရောတပည့်ယူရရောလည်းဆုံးခံလာဘူးနော်မဲသူအဲ့လိုအရေးကြီးတာအဲ့ဒါပဲနော်ရောတပည့်ယူခဲ့ဆိုတော့တပည့်ကလေးပိုက်ပြီးတော့အဲ့အဲ့တော့ဆုံးခံရင်လည်းကိုတော့ဖြေးတော့မလားဆုံးခံနေတော့ကွာမင်းလည်းဆုံးရလေးစားပြီးမှလုပ်တော့ဟမ်ငါမင်းနဲ့တွေ့ကျင်နေတာဟာတပိတော်လည်းဒါမျိုးလိုကျင်နေတာဟမ်ငါကတုံးတပိပိုက်ဆုံးကရှင်းတော့ရှင်းပါပြီအဲဆုံးကလဲပြီးွာတွေကပြန်ထွက်လာတော့အရှင်မြတ်ပဲတို့ဆုံးသားကြီးရောက်နေမေးရအောင်လားဆောင်းလေးပါလေးစားပြီးတော့မေးတော့ပေါ့ကွာမင်းဟမ်လာလိုက်ခဲ့ဆိုပြီးတော့ခေါ်သွားရောင်မြင်ထွက်တော့မှဘယ်နှစားမလို့ဟာရောင်မြင်စရကလေးစားမယ်အဲ့နာဆင်ပြေသေးကွာသွားပြီးတော့မှလာတော့ရွာဘောဝါလည်းရောက်တော့လမ်းမှာမစင်ပုံလေးတပုံတွေ့ပါတွေ့ပြီတော့အဲ့နားလေးကိုတော့ရလိုက်ရပြီတော့အေးငါတို့ဖဲနေတော့ဘာလို့ခုနဆွန်းဆာရအောင်ကောင်းကောင်းတယ်ဗျာအေးကောင်းတာနောက်ထားกว่าဆိုဒုံးဆိုတခါတည်းတွန်းလဲနေပြီပါဇက်ထဲအဲ့ဒီမစင်တော့ပြစ်ထဲနော်ကဲမေးစမ်းမေးပါမေးမလို့ဆိုရူးရူးနဲ့ထွက်ပြေးရအောင်ဟမ်အနောက်ထဘသူသွားသွားငတုံးကဘုန်းကြီးဆုံးကကြွလာတယ်ဆိုရင်ကိုဘာလို့ဟမ်ပညာပြတယ်နော်အဲ့တော့ဘုရားရှင်ကိုရောင်မြတ်ကြီးထံဒီတဲ့ရင်ရောက်သွားအဲ့ဒီဦးစင်းလေးများတဲ့ဘယ်လိုလှုပ်လိုက်တယ်မသိဘူးနော်ငတုံးတော့ပြေးပြီတဲ့တန်ခါမြင်တာနဲ့ကိုဘာလို့တာကြီးတော့တာတဲ့ဆိုတော့ငတုံးကိုပုံမေးတယ်ဘုရားဘာလို့လိုက်ကြဆိုတော့ပြီးတော့မစင်ကျွေးတယ်ဘုရားဟမ်ဘာဖြစ်လဲဘောဆိုသူ့ပါဇက်နဲ့ဟာအဲ့ဒီငတုံးပါဇက်ကဟုတ်ပြီနော်အေးတဲ့အဲ့ဒီကောင်ခုမှမဟုတ်ဘူးဟာနော်ဒီဦးစင်းလေးကလည်းခုမှမစင်တဲ့သူ့ကိုနှိပ်ကွတာမဟုတ်ဘူးအတိတ်တုန်းကလည်းဒီလိုဖြစ်ခဲ့ဘူးတယ်ဘုရားကဒီလိုပြောတယ်မှန်ပါဗျာဟာရှင်ဘုရားဘယ်လိုဖြစ်တာတော့ဘုရားအေးငတုံးကလည်းအရင်တုန်းကလိုပဲကွသူကလည်းခတ်ကြွားကြွားရဲ့ဟင်သူကသူတီလာပြီတာလာပြီတော်လာပြီမော်လာပြီမောက်လာပြီဟုတ်ပြီနော်မှန်ပါဗျာသူကသူအစိုးရလာပြီငါနိုင်နေနဲ့ဟမ်ဒီရွာဘယ်သူမှမလာရဘူးဘယ်သူကပြောတာတော့မန္တေတဝင့်ဝင့်နဲ့မနေဘူးလားဘယ်ကောင်းမှမလုံရဘူးကြည့်အဲငါတုံးဒီလိုနေခဲ့တာအခုတော့ငါတုံးတော့ပြေးပြီအဲ့ဒါအဲ့ဒီမှာဘုရားကနားထောင်တဲ့ဘယ်လိုငါပြောပြမ
Adik di sini orang barang nanti bima bermana bima ni ucap ni tu, nara thalai bawa. Mana bini tu, bini dah lakukan. No? Ngadu orang, nak cibu rupi ni. Apa ni? Mesin thalai bawa bawa ya. Hari ngadu negu deh uzin liga. Simbang ni pin. Apa ni? Hello, mesin bung tu bung mah. Tinggal dong surat bukliya. Ni ada, mesin ni sami dua, wa pipi lo, tu ko tu money win. Loga ngane tu nai ni kau, mesin. Okey no? Hari mah mesin bung kapa mah mesin bung di kiri tu kudu lo, tu. Hari mesin bung model. Hebat model. Surat apa yang ni lo, ni ni kacau kacau boleh. Kapa mah boleh. Tuh tu, awak apa pun. Eh, lama lama tuah, sesal langan dulu. No? Kadi ni nak jual jual apa? Ngabe, gua ngau betul tu naik dulu tu. Kadi ni mesti muntel. Jadi tu, apa yang ngah mana ibu mem? Awak jual, jual ni mesti muka slow tu. Abi tu. Tular ngah kena gugur di kau makanai um. Eh? Ngah suah gugur di kau makanai um. Nilai dia apa pun. Low we eat. Siapa nak? Siapa? Hari malam lagi siapa ni? Betul lah lo. Siapa ni lah lo? Si le jual lah on. Siapa ni anak ya? Anak ya? Macam mana? Macam mana ya lo? Sensu lo. Ada siapa dan jaya sensu lo? Nana sensu nausu. Macam mana ya lo bapak? Nausu lo. Oh nausi buat tu ke tu? Mandai bi tu jauh lo cerita, eh? Ni nang ya lo nak suka, mesin zonan lo nak suka, eh? Tapi ngadu apa bateri lo? Tu jauh lo lo cerita, siapa? Eh, ada mesin bawa ni, ha, siapa ni beli lo, eh? Macam tu be, terus ramai tadi bersih la la challenge, eh? Fajin boleh, no? Bengar tadi bersyukur, sijin tua, meh. Kedua lo. Nauzibu, nauzibu, no? Kedua le. Nauzibu, betul nasi engkau. Bengar ada buat dia dalam lau sana ya. Bengar jauh ni ramla, nauzau dua le. Pasnya dan jar, cila jauh betul lo. Yo, nasi engkau ni ram melar. Siapa? Ngaji kau ni dah melar eh, siapa? Hau deh eh, main nausau tu lah ngaji ulu mukulah eh, naik eh tobe, mewu kau ni tak tak pula macam, asuhan eh tua awal le belu tua macam ni, nampau ni ye awal le mewu macam semua ni, elok mewu ngaji kau tu ni ber mewu bela, lawa lawa le amat cile, eh, awak ngaji kau ni dah duga tu. Tu nene singkong la, siapa yang ini singkong ni la? Hello, kuah anak muka dah kah, tu jauh lula anak nan lula, betul ni elu kau ni. Aku tu sih sorry, mian lula macam si fuzur nausul lagi dah, jauh tu tinjil la tinjil ni dah, no ngadu ngah dulu kau, siapa? Hello, macam ni ni nan ni lula nausul tu la, hello tu jauh dulu tinjil. Kalau ni lagi ada solo, eh ya le, mungkin nama awak ni le macam ni, asuhan ni le macam tu, kau ni le macam ni, cerau ni le macam ni mula, macam cerau ni dia lawat kau ni macam mula. Banyak lawat yang sih kalau, no? Kalau lagi ada solo itu, tu boh mesin sun cai, no? Macam nak sih cai dia boh solo, yo nak sih dia ni ye, solo sen sih. Baca lagi suruh. Abang dia kan. Tapi baru. Kau aku bersembunyi dulu jilo baru. Siapa? Kau kan ada bapa dah. Tidak. Bah tidak. Tidak lah, tidak lah, tidak lah, bah tidak. Kau dia ada di bela, larang mana larang aku nak rotomari di situ mama tu, kuku,
င်းသလားဟမ်ခုခမဲတို့ကျုပ်တို့မှသိထားတဲ့အသည့်ဟာဘာမှမပြောပါတော့သေးဘူးဟမ်သာသနာနဲ့တွေ့ကြုံနှပ်ပြီလို့ဆိုလို့မရသေးဘူးဘုရားရှင်ရဲ့သာသနာအဆုံးမအသီးပွင့်လေးမှသုံးဆောင်ခံစားနိုင်ခြင်းမရှိရင်ငါတို့ဒီဘဝလူပြည့်သဘောပါသလားကိုဘဝလေးကိုမှန်တက်မနေနဲ့ငါတို့ကဘယ်အဆင့်ပဲရှိနောက်ချီဖို့အဆင့်ပဲရှိပါလိမ့်ဟမ်ဘယ်အဆင့်ပဲရှိလဲရှင်းတတ်သလားအဲ့တော့ဒါမှန်တက်နေရမယ့်အချိန်လားစူးစမ်းနေရမယ့်အချိန်လားအဲ့တော့သစ္စာအသီးတွေသိတဲ့သိအောင်ကျူစာကိုရှိတာခင်ဗျားတို့ခန္ဓာဘယ်နှပါလဲမဲခန္ဓာ၅ပါးကိုပိုင်သလားမပိုင်ပါဘူးမြဲသလားမပိုင်ပါဘူးပြောကြည့်သမားခန္ဓာ၅ပါးဘာတွေပါလဲခန္ဓာဘယ်နှပါလဲဒီဘက်ကအစိမ်းရောင်လေးယူဘက်ခန္ဓာကယုတ်လားနန်းလားဒီဘက်ခန္ဓာပါလေဝေဒနာသင်ညာသင်္ခါရဝိညာဉ်ကအဲဒီမှာဒီမှာခြားထားတဲ့အယောင်ကခွဲခြားထားတာခင်ဗျားတို့နာမ်ခန္ဓာကဘယ်နှပါလဲယုတ်ကယုတ်ဆိုတာဘယ်သဘောရှိလဲမပြိဿသမုပ္ပါဒ်တော့မလက်ပြမနည်းနည်းပါးပါးတီးကြခောက်ကြတာပေါ့ဒီနေ့တော့ဒါလေးပဲသွားကြည့်အောင်ဒီဘက်ခန္ဓာဘယ်သဘောရှိလဲတဲ့ယုတ်ကအလိုလိုဖြစ်တာလားသူများကြောင့်ဖြစ်တာလားဟုတ်တယ်ဆရာတကကြီးနဲ့ဆရာလေးတွေကြီးတို့အလိုလိုဖြစ်တာလည်းမဟုတ်ဘူးသူများကြောင့်လဲပရိစ္ဆာသဘောပါလို့ခုနလက်ညှိုးထိုးတာထိုးခြင်းလို့ထိုးတာမဟုတ်ဘူးအားလို့ထိုးတာမဟုတ်ဘူးပရိစ္ဆာသဘောပါဆိုတာအကြောင်းနဲ့အကျိုးအဲ့ဒါရှေ့ဘက်ကနည်းနည်းလေးတစ်ပေးတာဒါခင်ဗျားတို့နားမလဲဟမ်ဒါလေးထောက်ပြတာလကားထောက်ပြရတာမဟုတ်ဘူးဟောဒီရုပ်ဘသူကြောင့်ဖြစ်တာလဲအေးပဋိစ္စသမုပ္ပါပဲအကြောင်းဆိုတာပဋိစ္စအကျိုးဆိုတာသမုပ္ပါအဲ့ဒါပါဠိလိုပြောတော့ပဋိစ္စသမုပ္ပါဒါတို့မြန်မာလိုပြောတော့အကြောင်းနဲ့အကျိုးရှင်းလားဒါပြင်ရုပ်ပဲအကြောင်းတရားတွေအကြောင်းဖြစ်လေဒါရုပ်ဖြစ်ကြောင်းတရားဘယ်နှပါးရှိလဲမင်းနေကြမဟုတ်လို့သူတို့မသိတာနော်ရုပ်ပဲအကြောင်းတရားတွေအကြောင်းဖြစ်လဲဆိုရင်ကံစိတ်ဥရောဟာရဖြစ်လိုက်ပါလားအဲ့လိုမဖြစ်ပဲနဲ့ရုပ်ဖြစ်ကြောင်းဘယ်နှပါးတော့အဲ့ဒါကျတော့ဖြစ်တတ်တယ်မိကွန်းကအတူတူပဲသကလုံးပြောရတာနဲ့ဘာလို့မှမသိတော့အဲ့ဒါပိုင်လို့လားမပိုင်လို့လားဒါပြင်ရုပ်ပဲအကြောင်းတွေအကြောင်းဖြစ်လဲကံအကြောင်းအဲ့ဒီမှာကိုကြီးကြော်ပါလားမနေလေးအိမ်တွင်းဖေကြီးဟောတပူပူအောင်ဘုမင်းကောင်ဟမ်ခုတော့မပါဘူးဖြေကြပါလားဟမ်ဒေချာလုံးတော့ရုပ်ဖြေကြောင်းဘယ်နှပါပဲလဲပါရတယ်အကြောင်းကောင်းရင်အတိတ်ကြောင်းကကံကောင်းခဲ့ရင်ခင်ဗျားတို့ယုတ်လက္ခဏာလေးတွေလည်းကောင်းပါဘူး။အတိတ်ကကံဆိုးလို့ယုတ်ဆိုးနေပေမဲ့စိတ်ကောင်းနေပြန်ရင်လည်းယုတ်ကလေးရဘယ်လောက်ယုတ်အသာမဲပြီးတော့ယုတ်ဆိုးနေပါစေစေတနာကောင်းတဲ့လူကယုတ်ကလေးရကြီးလို့ရှင်းလားရှင်းပါပြီ။အတိတ်ကကံကောင်းလို့ယုတ်ကလေးချောနေပေမဲ့နတ်ကတော်သွားလို့တော့ပြက်ကြော်ရှင်းလားနဂရောနဂရောတက်ရင်လာလေယုတ်ကတပြည့်ပြည့်လူနဲ့မတူတော့လေပဲသူနတ်နဲ့တူတူသွားတယ်နော်သူတို့ကိုယ်ွယ်နေတာပိတ်တာလေးကြီးပဲကိုရှင်းလားအမြန်မာတွေအုံနှောင်းမရှိတာလေအဲ့ဒါပါသူကိုယ်ွယ်ထားတဲ့ဟာတွေသွားကြည့်လိုက်လေတရားမှကောင်းတဲ့ကောင်မပါဘူးသေခြင်းစိုးသေထားတဲ့ကောင်လေးကြီးပဲဟမ်မိလောင်သေတဲ့ကောင်ကိုမိမလောင်အောင်ကိုယ်ွယ်တဲ့အိမ်တွင်အိမ်တွင်ကမိလောင်သေးတာအဲ့ဒါတော့အိမ်တွင်းချုံမှလုံးမာတယ်အမေပြီးရင်သူတို့ကြီးသွားသွားချုံပေးတာဟမ်ညနေစောင်းရင်ပါသွားလို့ဘာဖြစ်လို့ကာရာတော့မိကြောက်လို့ဗယ်မိကြောက်တာလို့ဖယားမိဟမ်မိကဖယားစင်မှာထုံးမှာလေ
你给他都在那高那面说，不要紧啊，米几币多古多张腰嘛。哎，看见多少贵币的？现在啦，他没老对那个，一年穷人老买来的，一年是也没么老母来说，没老多一币嘛，没么老那了，看见多么多呗你嘛。现在啦，我爷爷对的，如果爷爷阿哥的，我本来呗多好了，不如就讲没有爷爷家不如做五千亿的。五千几多了，三五百平个平，那前面说的了，里头来的，里面透露出一点多钱回来个，嗯？今年谁来搞我办嘞？现在阿哥来的，前面一两段有五千几的，百千几把我们老哥干下来落手的，朋友怎么呢？怎么啊？俺们这有一股的，行了，怎么我报的了？哦，前面朋友阿伯多来办嘞，我把一毛平白多着。阿妹莫多说啦，阿妹爷爷说啦，还讲你们那把别的都说先别的，都话礼貌的啦，别的，哎呦，礼呢都表露没有，礼巧呢嘛，老礼都表露没有，爷爷都表露啦的，哦，哎呦啦，特别都白兰阿古龙说，爷兰阿古，都古人古话，爷呢在家，没有阿来阿，嗯，都话都装不给奶奶，没有。现在啦，我母女的过去叫阿哥的关系的啦，嗯，我咋没一他妈比他家的，我家伙一他妈把路不着那家，现在啦，啊一他妈接他妈拍他妈，都是哥哥的，那搞那面的搞嘛吧，现在，哎，哎，我老西路了没西路了，哎，我老妈干嘛搞那搞那，多哥哥的什么了，你的你是也没西路。现在来，哎呦，江本的爸爸是的，哦，谁故意的呢？不往不问我，出来讲你爸了，走路哈，走路老么艰难，那哎，你讲你爸么来说带我们，这一点都哪个？现在喽，现在买八张带我要的做得最细的，记得的喽，咱们这个现在嘛爸了，干谁侮辱啊？俺有讲嘛，一出点的干将啦。谁讲啦？乌鲁讲啦？阿哈拉讲。现在，阿哈拉马也来讲嘛，也碰嘛呗。哎，乌鲁跑偏人哦。哎，我讲伢都无搞的，我嘛不老老的批评，伢你打不累嘛？这里讲哪里死哪里？伢伢家打一毛乌鸦。现在啦，哎，哎啦呗，哎罗干谁乌鲁阿哈拉？阿讲不那班？你不要难看那班那班嘞。那看那雷巴不都讲别了？阿勇呢？多啦，偏不要，偏不要。为的那看那看咱俩嘞不都讲？谁娘骂咱俩嘞？谁看咱俩丢脸嘞？为你俺自己见咱嘞？行的啦。阿龙那看那雷巴龙啊不都讲别？哎，他妈，我自己噜噜理你的，老了。噜噜所以阿黑都个，噜噜罗么留理子阿勇西路，有阿妈来看你了哩。哎，那巴东来东住了，噜噜，嗯，我噜噜乌牛你那多，噜噜罗么牛车包的噜地嘛说的，现在啦。咱们六六皮带出来，我记得了。俺都身体我都棉啊，我表皮都压的了。我都过不都表皮啊？记得的了。俺老婆娘啊，不都过不都阿哥了表了？哎，阿达希，阿达诺纳托，阿古布拉巴达的呀，哥哥哥阿哥的了，都棉给开的了。咱们阿布拉巴达好不好？没啥的力量，他妈的力量。都棉阿哥你在录啊？不读过不读阿哥嘛，哥哥哥阿哥嘛怎么？弟弟，哥哥哥阿哥这样嘞，本来巴西都没赢，本来东江厂东马不，喏，巴西嘞，哥哥哥阿哥这样嘞。慢点，对了。
သမာဓိပညာနောက်တစ်ခုရှိသေးတယ်အဲ့ဒီသီလသမာဓိပညာရအောင်ဘာလို့သုံးပါးတွေအများတော့ဘာလို့မှမသိဘူးကံညာဝရိယပြန်ပြောခုနကသီလသမာဓိပညာသိက္ခာ၃ရကျင့်မှလည်းဘာနဲ့ကျင့်ရမလဲကံရဲ့ဉာဏ်ရဲ့ဝရိယပြန်ပြောပြန်ပြောဘုရားဘာသာတွေဘုရားဘာသာတွေပို့ဖို့မလုပ်နဲ့နော်ဒါတို့တကယ်ကိုကိုကိုအာကိုမှာပါလေကံဉာဏ်ဝရိယပူဇော်တရားယရနာကကျေးဇူးကြီးမားတဲ့အနန္တောနာရကဒါရှိအောင်လုပ်အောင်ပါပူဇော်တရားယရနာကသုံးပါဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိအဲ့ဒါယရနာသုံးပါအနန္တောအနန္တကအနန္တောအနန္တလို့ဘာလို့ခေါ်လဲအနန္တောအနန္တမီလီယံနဲ့ထရီလီယံနဲ့ဘီလီယံနဲ့ကြားဘူးလားကြားပါဘူးခုခေတ်ကတော့သိမရမမောလားပေါ့နော်တန်းချီနေတယ်သိမ့်ချီနေတယ်ကြားဘူးလားကြားပါဘူးအဲ့တော့တန်းပေါင်းကိုတန်းပေါင်းများစွာဟမ်မရှိဘူးလားရှိပါသေးတယ်သိမ့်ပေါင်းကိုသိမ့်ပေါင်းများစွာအခုအနန္တောအနန္တဆိုတာအနန္တဆိုတာသင်္ချာကနန်းရည်တွက်လို့မရအဲ့ဒီရည်တွက်လို့မရတဲ့ဟာကိုအနန္တောဟမ်အနန္တဘောင်းအနန္တရှင်းလားရှင်းပါဗျာဒါဖြင့်ကျေးဇူးကုန်ဟာနှိုင်းဆလို့ကိုမရပါဘူးဗျာအဲ့တော့ကျေးဇူးများတဲ့ကျေးဇူးရှင်ကဘယ်နှယောက်၅ယောက်ဘုရားမိဘကရှင်းရလားဆရာနောက်မှထပ်နော်ပြောဘုရားရှင်းလားရှင်းပါဗျာဒါမို့ကြတော့ကျေးဇူးရှင်၅ယောက်ကိုကြောအောင်ဟုတ်ပြီနော်ဒီ၅ယောက်ကိုမေ့လို့ရမလားမရပါဘူးခင်ဗျာမိဘကသာမွေးမလာရင်ဒီလိုလူဖြစ်မလားမဖြစ်ပါဘူးမဖြစ်တဲ့ပြင်ဒီလိုဗုဒ္ဓတရားနဲ့ကိုတွေ့မလားမဖြစ်ပါဘူးဒါပြင်မိဘကျေးဇူးရှိမရှိရှိပါဘူးအားလုံးမရပါဘူးမွေးရုံမွေးထားမကျွေးနဲ့ရှိလားမရှိဘူးလားအေးမွေးကျေးဇူးဆိုတာရှိတယ်အဲ့တော့မိဘဆိုရင်အားလုံးမိဘဆန္ဒကိုလိုက်လျောနိုင်အောင်ကြိုးစားမိဘကိုပြန်မပြောနဲ့ရှင်းတယ်နော်ဘာဖြစ်လို့မို့လို့ဂျေဇူးရှင်မို့လို့ဘာရှိတယ်လို့ဂျေဇူးပါဘုံပြောမယ်မိဘနင်သေးလိုက်ဆိုအဲ့နားနဲ့လဲသေးလိုက်ဘာမှစောရကမတက်နဲ့ရှင်းလားရှင်းပါဘုဒ္ဓမင်္ဂလာတို့ဒီတိုင်းပဲပြုစုခဲ့ပါမိဘနဲ့မိခင်နဲ့ဖခင်ဖြစ်ချင်သမျှအကုန်ဖြစ်ရစေရှင်းလားအဲ့တော့ကျေးဇူးရှင်ကိုပြင်မလို့ပြင်မရင်ဘယ်သူပဲနင့်မို့မှာကျေးဇူးရှင်ကတော့ဘာမှဖြစ်မသွားဘူးဖရာပြင်မလို့ဖရာကနိဗ္ဗာန်ကနေမြတ်သွားရန်ရွယ်သွားစရာရှိတာအခုဖရာပဲရောက်သွားပြီပရိနိဗ္ဗာန်ဆံသွားပြီဘာလို့ကောင်းကြီးခင်ဗျားတို့ကြဲသလောက်စော်ကသူ့အတွက်ဘာမှထိခိုက်စရာဘယ်သူထိခိုက်ဘူးတရားပြင်မရင်လဲသံဃာပြင်မရင်ရောเฮ้ยဒီနေ့ဥစဉ်တို့ဓမ္မဂရိကတွေကခင်ဗျားတို့အော်ဟစ်ပြောဆိုနေတာကကျုပ်တို့အတွက်ပြောနေတာလားခင်ဗျားတို့အတွက်ပြောနေတာရှင်းသလားဓမ္မနေတယ်ဒီလိုမဟုတ်ဘူးဒီလိုဟုတ်တယ်ပြောရတာတချို့ကအဝေဘာမခံနိုင်ဘူးအဝေဘာမခံနိုင်ပျက်စီးပြီရှင်းသလားအဝေဘာမခံနိုင်တဲ့လူဟာဘယ်တော့မှတိုးတက်တယ်လို့မရှိဘူးအဝေဘာမခံနိုင်တဲ့တိုင်းပြည်လည်းပျက်စီးတာပဲရှင်းသလားဒီသားစီများဆုံးမနေတာဆိုတာကျုပ်တို့အတွက်လားခင်ဗျားတို့အတွက်လားမှန်ပါဗျာအားလုံးလက်ခံသလားမှန်ပါဗျာဒါဖြင့်အနန္တနာ၅ပါးဆိုတာပြင်မရမလားဥဒိဋ္ဌာရမလားမှန်ပါဗျာအဲဥဒိဋ္ဌာဆိုတာသူတို့စကားကိုအမြဲတမ်းအလေးထားသူတို့အဆုံးမကိုအလေးထားပြီးတော့အမြဲတမ်းကျေးဇူးဆန့်နိုင်အောင်ကျေးဇူးပါဗျာရှင်းသလားမှန်ပါဗျာတင်ဆရာမြင်ဆရာကြားဆိုတလုံးတပါဒပညာရတစ်ခုသူလုံးနေတာကြည်ပြီးတက်သွားရင်လည်းဆရာပဲ။သူပြောတာကြားပြီးတက်သွားရင်လည်းဆရာပဲ။အဲ့ဒီဆရာကိုပြင်မတိုက်သလား။သူတော့အတန်းနဲ့သင်ပေးနေတဲ့ဆရာတော်လက်သီးနဲ့ပြန်ထိုးရတဲ့ကောင်တွေရှိနေပြီ။ရှင်းလား။အဲ့ဒါသိလို့လားမသိလို့လား။အဲအဲ့လိုရိုင်းဆိုင်ချမ်းတမ်းလာတာတွေရှိလာရင်တော့ဒီတိုင်းထားရမလားပြုပြင်ပေးရမလား။
်ရှင်းတယ်နော်ကောင်းပြီအဲ့တော့တတိထာဝရိယဆိုင်ပညာနဲ့ကြီးပြန်ပြောဘဝလေးကိုသာသနာနဲ့တွေ့ကြုံနှက်အောင်ကြိုးစားရှင်းသလားအဲ့ဒီမှာကြည့်ဒီမှာရုပ်ကိုထောက်ပံ့ထားတာအကြောင်းဘယ်နှပါလဲရုပ်နဲ့ပတ်သက်လာရင်စဉ်းစားရမယ့်အကြောင်းကဒါပဲဗားလေးလိုက်ကံဒီပြင်အကြောင်းရှိသေးလားသူတစ်ပါးကပြုစုတာရောရှိလားသူများတကိုးကြောင့်ရောဖြစ်သလားဗားပဲလေဗားလေးလိုက်နာနဲ့ပတ်သက်လာရင်အကြောင်းတရားဘာနဲ့ပါလဲဒီပြင်ရှိသေးလားအားလုံးသိကြတယ်နော်ကဲဒီနေ့ပြောခဲ့သမျှပြန်ကြည့်အောင်ဖယားသိပြီလားပူဇော်တတ်ပြီလားဗုဒ္ဓံတရဏံကိစ္ဆာမိဆိုရင်ဘယ်ဖယားအာယုံမှုမလဲအဲသစ္စာသိမြင်တဲ့ဖယားအားလုံးကိုအာယုံမှုဓမ္မံတရဏံကိစ္ဆာမိဆိုရင်သစ္စာတရားဘာတရားလဲအဲ့ဒီသစ္စာတရားဘယ်သူတွေဟောခဲ့တာလဲခင်ဗျာဝါလူသဲစုမကဘယ်ဖျားပွင့်ပွင့်ဒီတရားပဲဟောမှာဒီတရားမဟောရင်လည်းဖျားမဟုတ်ဘူးရှင်းသလားကြီးတန်ခံတရဏဂစ္ဆာမိဘယ်တန်ခါလဲခင်ဗျာဝါလူသဲစုမကပွင့်တော်မူသောဖျားရှင်အားလုံးဤတန်ခါရှင်းသလားကြီးနောက်တစ်ခုကမိဘနဲ့ဆရာသမားယေရှုရှင်မနှစ်ယောက်လဲအဲ့ဒီ၅ယောက်ကိုသတိပညာနဲ့ထားပြီးတော့ကာယကံလည်းမမားစေနဲ့ဝစီကံလည်းမမားစေနဲ့မနှောကံလည်းမမားစေနဲ့ဒါကြီးလားခုနကငတ်တုတ်ဟမ်တန်ခါလည်းသူဘာလို့ပြင်မားသူကိုယ်သူလည်းအဓိမာနတွေတဲ့နေရှင်းတယ်နော်အဲ့ဒါကိုခုနကမထေအလောင်းကသူ့ကိုဘာနဲ့ဖိချတာမစင်နဲ့ဗျာမစင်မွန်းသေးရောရှင်းနော်ခုလည်းခင်ဗျားတို့หนีจ้ะล่ะงาบ้าอายุกรรมโกสุดาจินจี้บုံเนี่ยดูดิฮะทุกข์บုံล่ะทุกข์บုံมันเว้ยมันนี่แหละฮะกูมีตาสุเลยกูห่มนี่ล่ะฮะยั่วเด้มามะลีลาซะมาลาซะมาซี้ติงจิงปုံชุบมะล่ะลุกได้ดิฮะရှင်းล่ะแกเราป่ายใส่น่ะลีอ่ะတနိုင်ငံလုံးနဲ့ပြန်ကြည့်တာဟမ်ကဘာနဲ့ပြန်ကြည့်တာကဘာကြီးတစ်ခုလုံးနဲ့ကြည့်ခင်ဗျားတို့ကမုံကြီးစိတ်လောက်တော့မရှိဘူးရှင်းသလားအဲ့ဒါလေးကိုကိုဘုံကိုနန်းကိုကြတန်းလေးကိုတော်တော်ဟုတ်နေတယ်ထင်တယ်တကယ်တော့ဘာဘုံလဲမစင်ဘုံမစင်ဘုံသူ့ဘာတွေလားအသူ့ဘာတွေဘုသူ့ခန္ဓာကမြန်သူ့ဘာထွက်တယ်ဟမ်ခင်ဗျားတို့ခန္ဓာထွက်သမဲ့ရတယ်ဘာတွေလဲအဲ့တော့အတုပလေးပုံကမန်ဝင့်နေရင်အဲ့ဒီအတုပပြီးပြီရှင်းသလားရှင်းပါပါဟမ်ခုနငတုံးမစင်ပုံပြီးတော့ခင်ဗျားတို့ပြုံးနေတာပြုံးနေတာခုလည်းခင်ဗျားတို့ဘာပြီးနေတယ်တင်လို့ဟမ်ဒါတည့်ရနေ့ရလာဟောလို့လာနေတာရက်စီကြီးများတာဆိုရင်မစင်တော့ရမထွက်နိုင်ရှင်းလားဒီပြိတ္တပြောတာမဟုတ်ဘူးမလာတဲ့လူတွေပြောနော်ဟမ်ဧတံကတော့ဒါအလုံးသာယသမီးရေစွန့်ခွာပြီးတော့ခုဘာလာနာကြဒါမစင်ဘုံကခွာလာခဏနေရင်ရှင်းသလားသဘောပေါက်သလားကျွန်တော်ခန္ဓာကြီးကသူ့ဘာလားအသူ့ဘာလားဒီလားဘာချမ်းသာတာထွက်တော့မျက်စိကထွက်တော့နာနာချီအဲတော်တယ်ဒီကနှစ်ပါးကြီးမလို့နှကောင်းကတချီရဲ့ဟမ်အဲသူတို့ရောမွေးသလားနန်းသလားခုခင်ဗျားတို့နေတိုင်းတော့မြူချပြီးတော့နေတာနော်လက်ပေါ်လေးပြင်လာခဏမကယုတ်ပြတာကိုတော်တော်ရောနေသူတို့ထွက်ဒါဘုသူ့ပစတ်ထဲထွက်တာဟမ်ဘယ်လိုထုတ်ပြီးပြန်တော့လို့ရမှန်ပါဗျာတော့ရလားဘယ်လိုသူ့ပါလားအာသူ့ပါလားမှန်ပါဗျာကျန်တာကိုယ်စဉ်းစားတော့ဟမ်
Tapi kami ada ni ni dah tuka bumbu malam, mesin bumbu malam. Kena tak lah. Kali ni tanya video ni lo tanya demi siwa ini cingkung ini lo. Mesin bui di lo. Siapa tak lah? Kau kami ada apa? Mesti malu dia, mesti malu. Besing di mana? Berapa? Ya cing ni baru mesti ulah. Cing oh. Tapi ngadi. Cik banyak belau kan dan aku le kena ni le adem mugi macam dehu dehu adem mugi ni yang sura balai kau asu di nali ni siapa buat yang mau adem mugi Harap surat. Nian bawa mesti benda belulu jumle. Eh? Nian surat. Akau asu, ajau, aju, ama, amangu, panca tidak. Nian, nian biu, alu, alu. Siapa lah? Tapi nian si je belulu. Dali ni dali mami kita buka. Pasal baca ni luar sini, no? Hey, baca ni luar. Pido mah? Hmm? Wah, sembilan ye ayah kuat habis. Siapa ni lah? Kau di jin zone ni dekong ni. Ani zone ni ye? Pien. Pien ni. Pien ye? Kita ni luar dia pien, kita ni sama. Jom masak, aku manja, aku mah, aku awam mah. No, bapa masak ni dua, kami tu open ni, kami tu makan ni mula. Hey, lo dah pi, ni siapa belum lo mula? Kau asu, ajau. Panca tiaw juzang, mada mada dong di jadi lo mula ni. Kalau enggak dong lo suri. Eh, nasi bongwan ni mangwei ni. Ni suruh kau suruh jangju mama mau panca tiada ni, dan yang udah berpun dah. Eh, lah pun yang berada, lah pun yang berada. Mungkin yang siang ulo lomlah tu, kau suruh tiang luar. Jauh tu, mama. Eh, lah tu lah bu. Eh, lah yang siang ulo lomlah suruh lah kau suruh jauh tu, mama. Mungkin syahdi ya, mama payah. Jadi lama bu. Dua, syahdi dah nyang. Hmm, si dah gua nyang bau. Hmm, nyang jauh mesti bernyang siang ulo lomlah mana. เนี่ยอภิเบจุดตาตนาส่งเนี่ยล่ะตาตนาเราจิตอภิเบจ้าส่งล่ะเอริยังกูบ้ามันไม่ดีเกลือแค่เช่นนะตาตนาเนี่ยเราตุ้มยาประจำเนี่ยล้านส่งล่ะตุ้มยาพี่ว่าอะไรเนี่ยเชิงกงล่ะเออเนี่ยเชี่ยวลูกไงรู้ว่าไม่ได้ไปติดพี่บอกเชี่ยทำอะไรพี่เฮ้ยเนี่ยเชี่ยวลูกเนี่ยล้านตุ้งซะ เราต้องจะสุดที่น้องด้านในรอยอะไรเราได้ด้านในรอยอะไรไม่หารอยอะไรไม่ได้เอ๊ะแล้วเป็นรอยตัวไม่เนี่ยตัวบาลูให้เนี่ยตัวเนี่ยมุกบางกูบูรุตัวเล็กมาเปลี่ยนไหนเชื่อละโอ้เด็กทำยังไงเนี่ยมาไม่ได้เป็นจังหวะเนี่ยมันรู้เสียงลมเลยตัวนั่นตรงจังหวะเปลี่ยนกันแล้วจังหวะไหนที่มาเชื่อละเออไล่สาวเด็กไล่ชายเราเลยเนี่ยพูดอะไรมาชิว เออแต่ประตูอ่ะพี่ว่าอะไรพี่ว่าอะไรเนี่ยสิเอาลูกเดียวเนี่ยบางมันไม่ได้เป็นเนี่ยมันรู้เสียงลูกเชื่อละเออดีอาชีกายกรรมวิจิกรรมมันน้องกันบาลูกลูกเก้าสูบปัญชาสี่เอาโลอามาไอ้ดูอะไรเนี่ยดูท่าจะได้พี่เอาผิวเฮ้ยดีอาชีกายกรรมวิจิกรรมมันน้องกันลูกได้เก้าสู มาเก้าเนี่ยสกาวมาเก้าเนี่ยสกาวมาเนี่ยสกาวมาเนี่ยสกาวอาเจ้าอามังโอเอ๋ลูกว่าไปดิอาเจ้าอามังโอตอนนี้อาลูกมาอาเจ้ามาเกลุมาละมาจีเลยตมุริยาลูไลตมุริยาลูไล
လောက်ခဲ့သမယကသမုဒိယအကြောင်းလောက်ခဲ့သမယကရတာကဟုတ်လားသက်သေပဲဒုက္ခရနေမှာတော့လောက်ခဲ့တဲ့အကြောင်းကမှန်သလားမှားသလားမှန်ပါဗျာကောင်းသလားဆိုးသလားဆိုးပါဗျာအကြောင်းမကောင်းတော့ဆိုးပါဗျာအကြောင်းမားနေတော့ဆိုးပါဗျာအခုခင်ဗျားတို့ချမ်းသာသလားဆင်းရဲသလားဆင်းရဲပါဗျာမှန်ရဲ့လို့လားမားရဲ့လို့လားမှန်ပါဗျာဒါဖြင့်တရားရှိအဲ့တော့တတန်တရားလုံးတော့မားခဲ့ခုချိန်ချီလဲမားနေတော့မဲဒေချာလို့ဒေချာလို့အောင်မဲကိုကိုကိုမားနေပြီများထိုင်နေလားဟမ်တတန်တရားလုံးတော့ခုချိန်ချီလဲဒီရရှိတော့ဟမ်သိမ်းတော့မသိမ်းတော့မမအောင်မလို့သိမ်းမရအောင်ဖြစ်နေတယ်ဟမ်တတန်တရားလုံးလဲမားလို့အားလုံးတော့ဘယ်သူတွေတို့မသိပါဘူးကိုယ်တိုင်ပဲတန်တရားလုံးလဲမသိပါဘူးခုချိန်ထီလဲမသိပါဘူးဟုတ်ပြီဒီကရှိတော့မသိပါဘူးရှင်ကလားမသိပါဘူးအလိုလိုမှန်သွားမှလားမှန်အောင်လို့မှမှန်မှလားမှန်ပါဘူးဒါဖြင့်သတိထားဝရိယဆိုင်ပညာနဲ့ကြည့်သတိဝရိယပညာရှိမှဘာဖြစ်မှာဉာဏ်ဖြစ်မှာသတိဝရိယပညာရှိမှဉာဏ်ဖြစ်မှအကောင်းဆုံးအဲ့တော့မစင်ဘုံပေါ်တွင်ပြောမနေနဲ့ရှင်းရလားငါသားလေးငါပြောရင်ပြီးတယ်ဆိုရင်ဟိုကမစင်ဘုံပေါ်တက်လို့ဣကနေဖြစ်သွားသဘောတွေချဟင်ငါခန္ဓာကိုယ်တော်တကောင်မသိနိုင်ဘူးတဲ့ရှင်းသလားငါပြောလိုက်ရင်ပြီးပါတယ်ဟင်အဲ့တော့ဒီမှန်လေးတွေမရှိဘူးလားဒီအိမ်သူပြီးမှပြီးတာဆိုရင်ပြီးဟင်ဘယ်ဘုံပေါ်တော့မစင်ဘုံပေါ်သုဘတွေလားအသုဘတွေလားအတုပရိတိုင်တာကိုခင်ဗျားတို့ပြောနေပါပါရှင်းသလားဟဲ့ဒါဖြင့်ဒီဘဝကလွတ်အောင်ကြိုးစားအဲ့တော့တန်တရားလုံးလဲမားလို့ခုချိန်ထီလဲမားနေတော့မဲ့ဒီကရှိတော့မအောင်လို့မဲ့ဆိုတော့သတိထားဘုသူကိုဘုသူကြည့်မယ်ဘုသူကစပြင်းရမှာဘုသူတရားပြည့်ပြည့်ဘုသူတရားပြည့်ပြည့်ခုလောကကြီးကကောင်းနေလားဆိုးနေလားဆိုးနေပါဘူးဆိုးတဲ့အတိုင်းပဲထားမလားကောင်းအောင်လုပ်မလားဆိုးပါဘူးဒီလောကလုံးပြင်ဖို့လွယ်ပါ့မလားမလွယ်ပါဘူးဗျာဒါပေမဲ့မရတော့ဘူးလားမရပါဘူးဟင်သိမ့်တော့မလားရပါသိမ့်တော့မလားဒီပြေထွက်ပြီးသိမ့်မလားဘုရားခင်ဗျားတို့မစင်မုံနဲ့နေတော့မလားဘုရားဟောခွာထားပြီးပါချတော့ကျင်းလားရုပ်ဆိုရင်အကုန်ဆုံးလုံးမျိုးတော့နော်အဲ့တော့အခုချိန်ခင်ဗျားတို့အင်အားကိုမွေးထားမှရလောကကြီးတစ်ခုလုံးကောင်းနေလားဆိုးနေလားဆိုးနေပါဘူးခင်ဗျာတစ်ခုလုံးကောင်းအောင်ပြင်ဖို့လွယ်ပါ့မလားမလွယ်ပါဘူးခင်ဗျာပြင်လို့ရပါအောင်မလားမရရင်လည်းပြန်မလာဘူးမရဘူးဆိုမှတော့ဘာလုပ်နေတော့မှာဟမ်ရလားမရဘူးရပါပါတယ်တလောကလုံးနိုင်စရာမလိုပါဘူးပြယောက်ချင်းကောင်းရင်တမိသားစုကောင်းပါတမိသားစုချင်းကောင်းလာရင်ဘုရားကွက်ကောင်းလာရင်တရွာလုံးကောင်းပါတယ်တရွာလုံးကောင်းရင်တမျိုးနယ်လို့တမျိုးနယ်ချင်းကောင်းလာရင်တိုင်းပြည်လုံးကောင်းပါတယ်ခင်ဗျာတယောက်မှမကောင်းလို့တနိုင်ငံလုံးမကောင်းတာရှင်းလားသိပါပြီဘောကြလားသိပါပြီအဲ့ဒီလူတွေမကောင်းဘူးဆိုကိုကရောသိပါပါဘယ်ဒီလူတွေကောင်းတဲ့လူတွေမဟုတ်ဘူးဆိုကိုပဲထိုးရတဲ့လက်ညိုးကကိုပဲကိုပဲနှချောင်းတို့ကိုပဲသုံးချောင်းပါဒီလက်မဘယ်လိုလုပ်ဖို့မလို့တော်လုပ်ပါနော်ဒီလက်မတော့အထက်ကပြတာထက်ကဟာတွေလည်းမကောင်းဘူးလေအနတ်ပြည်ဟာပြောတာပါရှင်းသလားရှင်းပါဗျာ။ဘယ်ဟာကောင်းလို့ဘယ်ဟာမှမကောင်းဒီတိုင်းမထားရမလားသူခင်ဗျားတို့မသိတဲ့လူတွေကသိတယ်လူအသိဉာဏ်ရှိမရှိရှိပါဘူးဟိုကအသိဉာဏ်ရှိတယ်လို့ယုံရင်ကောင်းအောင်ဒါပေမဲ့ခုနကစကားပြန်ပြောမယ်တန်တရားလုံးတော့မှားခဲ့ပြီခုချိန်ကြီးလဲဒီကရှိဘယ်သူကဘယ်သူတာဝန်ယူမလဲ
အားလုံးရက်ကလို့ရဲ့လောကကြီးမကောင်းမှုကြီးမိပါနဲ့ကိုကိုကိုလေးပဲတာဝန်ယူပေးပါရှင်းသလားရှင်းပါဘူးဗျာမမှန်တာမလုပ်ဘူးကွာမဟုတ်တာမလုပ်ဘူးဟဲ့ရှင်းသလားကွာခမည်းတော်ကမဟုတ်ဘူးလားမောင်တို့ကြီးမဟုတ်ပါဘူးမဟုတ်ပါဟုတ်သလားကြီးမောင်တို့ရဲ့ဟုတ်ပါတယ်ဟုတ်ပါတာမပါရှင်းသလားမဟုတ်တာဆိုရင်မလုပ်ဘူးကွာမမှန်တာဆိုရင်မပြောဘူးဟဲ့ရှင်းလားရှင်းပါဘူးဘုသူကိုဘုသူတာဝန်ယူပါဘုရားလောကကြီးမကောင်းမှုထိုင်ကြီးနေမှာလားကိုယ့်အကိုကောင်းအောင်ကြိုးစားမှာပါဘုရားအားလုံးကျင်းတယ်နော်အခုငါတို့ဘဝလေးကဘယ်ပုံပေါ်မှာမသိဘုံပေါ်ကနောက်ရှိဖို့လေးပါခင်ဗျာဆင်ပြောင်ကြီးကဖွထားပြီပါဘုရားရှင်းသလားပါဘုရားပလုံဆိုရင်တော့ဟမ်ပြီးတော့အသေးမအူခင်ပါဘုရားကဲခန္ဓာဖန္တပါပါဘုရားချစ်ဘာသစ္စာလဲသိတဲ့ဉာဏ်ကမေဃသစ္စာလာရင်ဒီဘက်ကလောဘဒေါသမောဟတဏှာမာနဒိဋ္ဌိတွေလာအောင်မလားမလာရင်သိတာကနောက်ခန္ဓာမလာတာကသစ္စာဘယ်နှချက်ကဲ့အေးကဲဆိုသစ္စာ၄ချက်တပြိုင်တည်းကဲ့မှဒါလည်းတန်လျာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မိမိရဲ့ဘာမှအဖို့မတန်တဲ့ဘဝကလေးကိုตายရမနေကြပဲနဲ့ကောင်းတဲ့ကောင်းအောင်လွတ်မြောက်အောင်သာသနာနဲ့တွေ့တော့ကြိုးစားကြပါစို့လို့တိုက်တွန်းရင်းနဲ့ဒီနေ့တရားပွဲဒီညနဲ့တော်ကြစို့